ယခုလူမှုတိုင်းဝိုင်းရေးရာဝန်ထမ်းဖြစ်သူဆယ်နှစ်တွေ့ကြပါစို့လူမှုတိုင်းဝိုင်းရေးရာဝန်ထမ်းဆယ်ဒီလူမှုတိုင်းဝိုင်းရေးရာဝန်ထမ်းဖြစ်လှုပ်လှုပ်ပါသည်သူ၏နေ့စဉ်နှင့်မျှလှုပ်တွင်တူးချင်းပုံကိုများမိသားစုများတို့၏ညံ့ညောင်သောပြဿနာများကိုသူကူညီပေးရပါသည်မိသားစုပြဿနာများနေရေးထိုင်ရေးနှင့်ငွေရေးကြေးရေးပြဿနာများတို့ပါဝင်ပါသည်မိဘထောက်ကူပြုဖွဲ့နှင့်လူမှုတိုင်းဝိုင်းပညာပေးစီမံကိန်းအစရှိသည့်ညများစွာသောစီမံကိန်းများတွင်လည်းသူပါဝင်ဆောင်ရွက်ပါသည်၎င်းစီမံကိန်းများမှာလူငယ်လူရွယ်များတို့အား၎င်းတို့၏ဥပဒေပအခွင့်အရေးများနှင့်တာဝန်ဝတ္တရားများအကြောင်းကိုပညာပေးခြင်းဖြစ်ပါသည်ဆယ်ဒီအဖွဲ့နှင့်တူတကွအလုပ်လုပ်သည်လူမှုရေးရာဝန်ထမ်းများအုပ်ချုပ်ရေးဝန်ထမ်းများနှင့်စည်နှဝန်ထမ်းများတို့ပါဝင်ပါသည်အချိန်တော်များများကိုသူဤယုံခန့်မှလှုပ်ဆောင်တော်လဲလူများဤနေအိမ်များနှင့်တခါတရံအစိုးရဌာနသို့မဟုတ်ဥပဒေရေးရာဌာနများတို့တွင်၎င်းတို့ဤပြဿနာများကိုဖြေရှင်းရန်၎င်းတို့နှင့်တူလိုက်ပါသွားရသည်များလဲရှိပါသည်သူသည်တာမန်အားဖြင့်နေ့အချိန်တွင်အလုပ်လုပ်သည်သို့တော်လဲတခါတရံညနေခင်းပိုင်းတွင်လူမှုတိုင်းဝိုင်းအစည်းအဝေးများကိုတက်ရောက်ပါသည်ဆယ်ဒီသူဤနှစ်တင်ယူရသည့် tape collage မှလူမှုတိုင်းဝိုင်းရေးရပညာရဖြင့် diploma အဆင့်ကိုအောင်မြင်ပြီးဆုံးသည့်အခါသူသည်သူလှုပ်ချင်သည့်နေရာမျိုးကိုရွေးချယ်ရသည်ရေးရဝန်ထမ်းအမြောက်များသည့်မိသားစုများလူငယ်လူရွယ်များတက်ကြီးရွယ်အိုများပြည့်မှုကျွန်းလို့ခံရသူများမူရေးဆေးဝါးပြဿနာရှိသူများအိမ်ယာအခြေချပြောင်းရွှေ့လာသူများသို့မဟုတ်မတန်မစွမ်းဖြစ်နေသူများသို့မဟုတ်နေထိုင်မကောင်းသူများတို့နှင့်လောက်ကန်ရန်အထူးပြုထားသည်သူတို့သည်များစွာသောလုပ်ငန်းခွင်များဖြစ်သည့်အစိုးရဌာနများဆေးရုံများကျန်းမာရေးဌာနများပညာရေးကျောင်းများနှင့်လူမှုတိုင်းဝိုင်းအဖွဲ့အစည်းများအပါအဝင်တို့တွင်လှုပ်လှုပ်နိုင်ပါသည်ဆယ်ဒီဩစတြေးလျနိုင်ငံသို့ရောက်စဉ်ခါက12တန်းမအောင်သေးပါလူမှုတိုင်းဝိုင်းတွေ့ကြုံများများမရှိပါသူသည်လူမှုတိုင်းဝိုင်းဝန်ဆောင်မှုပညာရကိုအောင်လက်မှတ်ဆင့်သုံးမှတ်စတင်ပြီးနောက်ဒီပလိုမာအဆင့်ကိုလေ့လာစီပူခဲ့ပါသည်ဤလုပ်ငန်းကဏ္ဍနှစ်တန်ကြာလုပ်ပြီးသည့်နောက်တက္ကသိုလ်တွင်၄နှစ်သင်ယူဖွဲ့ရရှိခဲ့သည့်သူ၏မန်နေဂျာကဲ့သို့လူမှုရေးရာဝန်ထမ်းဖြစ်လာရန်တက္ကသိုလ်တွင်ပညာသင်ယူရန်စဉ်းစားနေပါသည်ဘွဲ့ဆင့်ပညာသင်ယူခြင်းသည်နောင်နာဂတွင်မူဝါဒရေးရာနှင့်အုပ်ချုပ်ရေးအဆင့်သို့တက်လှမ်းရန်သူအားထောက်ကူပြုပါလိမ့်မည်တူဦးတယောက်ကဤလူမှုတိုင်းဝိုင်းရေးရာပညာရတွင် tape collage မှအစပြုပြီးဘွဲ့ရသည့်ထိဆောင်ရွက်လိုသူများအတွက်ဤတွင်ဖြစ်နိုင်သည့်လမ်းကြောင်းရှိပါသည်သို့တော်ညာလေအကယ်၍သင်သည်12တန်းအောင်မြင်ပြီးဖြစ်လျှင်tape တွင်ပထမဦးစွာသင်ယူရန်မလိုအပ်ဘဲဘွဲ့ပညာရေးကိုရှောက်ထားနိုင်သည်ဖြစ်နိုင်သည့်လူအတိုင်းဝိုင်းရေးရာလမ်းကြောင်း